history ရတော့မသိဘူးလေကိုကထွက်ဖို့တော့မရှိဘူးဒါပေမဲ့အဲ့လိုမျိုးပေါ့နော်ကိုကဥပမာဆိုလို့ရှိရင်ရိုက်ကြတာတော်တော်များများရိုက်ကြတာအခုကကံမကောင်းတဲ့လူတွေကတော့ပြည့်ရောက်သွားပါပေါ့နော်ကံကောင်းတဲ့လူတွေကတော့မရောက်သေးဘူးပေါ့များသောအားဖြင့်သမီးစားတွေကရိုက်ကြတာတော့များရတယ်လို့ကြားရဲကြားတော့ဘာပဲဖြစ်ဖြစ်ဟိုပါပေါ့အကောင်လုံးကိုစိတ်ချမ်းသာစေချင်ပါတယ်ဟိုတာဝန်ရှိရလူကတာဝန်ယူပေးဖို့ပဲပြောချင်တာပေါ့နော်ဖြစ်တာကလည်းဖြစ်ပြီးသွားပြီဆိုတော့လေအဲ့တော့ဘာပဲဖြစ်ဟိုပြောမလဲမိန်းကလေးတွေကကြာနောက်ဘွားကြာမှပဲဒီဘွားမှဒီလိုမျိုးပေါ့နော်ဖြစ်သွားတဲ့ခါကျရင်နောက်ဘွားကြာမှပဲပြန်ဆုတောင်းလို့ရတာဆိုတော့လေဆောင်းကဟိုနမဲကြီးမင်းသမီးတွေကစာဒီကိုဗစ်မှာဆောင်းလာပူကြကိုဗစ်တတရားဝေးမှာဆောင်းလာပူတာအဲ့ဒါဘယ်သူမှမကြည့်ဘူးလေအဲ့တော့ဆောင်းကြည့်ဘူးလေဟုတ်တယ်အဲ့ဒါကြည့်ဘူးလေဆောင်းကလူအများကြီးလည်းမရောက်ပါဘူးဒါပေမဲ့ဆောင်းတို့ကလာပူတော့ဆောင်းကတွေ့သွားတာပေါ့နော်ဘယ်လိုပြောရမလဲမသိပါဘူးဆောင်းကလည်းကြည့်ရဲသူမကြည့်ရဲဘူးပါပဲဟိုကဘယ်လိုပြောမလဲဘယ်လိုပြောရမလဲမသိတော့ပါဘူးဒါပေမဲ့သူတို့ကကြာလာအပြိုလေးတော့မဟုတ်တော့ပါဘူးထွက်သွားတဲ့လူတွေကဆိုတော့အဲ့ဒီတော့မရှိပါဘူးသူတို့မှသူတို့ယောက်ျားအဲ့တော့ရှိဒါပေမဲ့ထွက်သွားတာတော့သူလက်ရှိယောက်ျားနဲ့တော့မဟုတ်ဘူးမဆောင်ကဒီနေ့ပွဲတက်ဖြစ်တာကိုတာခိပေါ့နော်အဲကိုအောင်မြတ်သူကစောင်းလို့နေရတယ်မော်ဒယ်ရှိုးတွေရှောက်လို့ရှိတယ်သူကခေါ်တယ်ပြီးတော့ကြော်ညာပေါ့နော်ကြော်ညာကြီးလည်းသူကခေါ်ရိုက်တော့ကိုရဲ့ဟိုဘယ်လိုပြောမလဲဒရိုက်တာနေရဖြစ်သွားတယ်မမဆောင်နေကြတော့လေဟိုသူများနေနေကြမိတ်ကဆရာဖြစ်ပေမဲ့ကိုနေကြတော့ဟိုကြော်ညာကြီးပဲရိုက်မိဘူးတဲ့ဒရိုက်တာဖြစ်သွားတော့လေဟိုဘယ်လိုပြောမလဲအမှန်မှဒီနေ့လောက်စောင်းချိုးသွားကျင်တာစောင်းတော့လေးနှစ်ခါစီးရမှာဟိုဖွင့်ပွဲသွားမှာလေဒီကနေပြီးတော့ဆောင်းကမန္တလေးကိုလေးတကာစီးရမယ်မန္တလေးကနေဟုံးမလေးကိုလေးတကာစီးရမှာလေးနှစ်ခါတော့စီးရမှာဆိုတော့လေဒီနေ့လောက်ခရီးထွက်ပို့ကောင်းတယ်ဒါပေမဲ့ကိုအောင်မြတ်သူပွဲကိုဆောင်းတမင်တက်ပေးခြင်းလို့လေဟုတ်တယ် MD Cosmetic ကနေပြီးတော့လေကျင်းပတဲ့ Brand Ambassador ပွဲမှာကိုတာကြီးကBrand Ambassador ကြီးဟိုသူ့ကိုခန့်အပ်တယ်ဆိုတော့ဝမ်းသာပါတယ်ရှင်အခါကျလို့ရှိရင်ဆောင်းကကုသိုလ်တွေတော့အများကြီးရပါတယ်ဒါပေမဲ့ကိုရဲ့အမှုပညာရေးလေးနှစ်ခုကချွေချင်မတိကြောင်းရလာတဲ့ပတ်စံတွေကိုကိုကလေမနဲ့မျောမနဲ့လူတာဆိုတော့လေကိုလေကိုကိုကိုတော့ပီတိဖြစ်တယ်ဘာဖြစ်လို့ဆိုတော့လေဟိုပြောမယ်ကိုခိုင်းဆိုလို့ရှိရင်ကိုရဲ့ပတ်စံတွေကကိုကလူရတာလေအများကြီးနေလူတာဟိုလူတော့ကိုပတ်စံတွေကပဲကိုလူရတာလေဟိုတိန့်တရာတို့ဘာလို့လူတာဆိုတော့လေကိုပတ်စံတွေကပဲကိုစိုက်ပြီးတော့လူရတာပေါ့နော်အခုကျတော့ပေးသက်တွေကကိုကိုချစ်သွားပြီးတော့အမှုပညာကြီးတွေပေးတယ်ပတ်စံတွေကဆိုတော့ကိုတခါရရင်လည်းဒီချို့အလုံးလုံးအရန်ပင်ပန်းတယ်လို့ခံစားရတယ်တချို့ကကြပေါ့ပေါ့ပါပါတော့ရှိတယ်တချို့ကလည်းကြတော့လည်းဟိုစိတ်ဆင်းရဲပြီးမှရတဲ့ပတ်စံတွေလည်းရှိရတယ်။အဲ့ဒါကတော့အမှုပညာသမားတိုင်းကြုံတာပါ။ဟိုအဲ့လိုမျိုးစိတ်ဆင်းရဲပြီးမှရတဲ့ပတ်စံတွေလည်းကိုကလှူရတာလေလှူဖို့ဆိုလို့ရှိရင်ဆောင်းကအပြုံးမပြတ်ဘူးပေါ့နော်။ဟိုကိုကတော့ဟိုဘယ်လိုမလဲအဲရိုးသားကြိုးစားစွာနဲ့ပဲလေအောင်မြင်မှုရချင်တယ်ဆိုပြီးတော့ဖျားမှနေ့တိုင်းဆူတောင်းတာ။အကို9ယောက်လည်းရှိရလေ။9ယောက်လည်းရှိရောသူတို့ကလည်းနာမည်မကြီးနေ။ဟိုဘယ်လဲနာမည်မပြတ်ဖို့ပဲသူတို့ကလေဟိုအကူခုနှစ်ယောက်တော့ဆိုတော့လေညားသွားတော့သူတို့ကလည်းစုပေးလို့ရှိရင်ငါညီမလေးချမ်းသာပါစေဟိုအကယ်ဒမီမင်းသမီးဖြစ်ပါစေလို့ဘယ်တော့မှမဆုတောင်းဘူးသူတို့ကငါညီမလေးရိုးသားစူးစမ်းစာနဲ့ပဲအောင်မြင်မှုရပါစေအဲ့လောက်ပဲဆုတောင်းပေးတယ်အကူတွေကလေဟိုအရန်ကြီးတွေအောင်မြင်ချင်တာတွေပါမလောက်ခိုင်းဘူးဘဝကိုအေးစစ်စစ်နဲ့ပဲဟိုပြီးရိုးသားသားနဲ့ဖျက်သန်းပြီးတော့နမည်ပြက်လေးမရှိပဲနဲ့လေအဲ့လိုပဲဖျက်သန်းစေချင်တော့လေအခုလိုမျိုးအဲ့လိုဗီဒီယိုတွေထွက်တော့လေအဲ့စီတွေအများကြီးတွေးတော့လေကိုလည်းဟိုပြောမလဲမိန်းကလေးဘက်ကနေပြီးတော့နှမျောတာပေါ့နော်အကိုကိုရင်းဆိုလို့ရှိလို့ရှိရင်လည်းအကိုတွေကတအားဆုံးမှထားတော့လေရီးစားကိုမထားရတာဟိုပြောမလဲကိုကရီးစားထားမယ်လို့စဉ်းစားလိုက်လို့ရှိတယ်အဲ့ဒီလူကကိုယူတဲ့လူဖြစ်မှာပဲကိုလက်မှတ်ထိုးပေးရမယ်အနည်းဆုံးသူ့ရဲ့ပိုင်ဆိုင်မှုတွေအကုန်လုံးကိုလွှဲပေးမှာကိုကလက်မှတ်ထိုးရမှာပိုင်ဆိုင်မှုကအကုန်လုံးလွှဲပေးမှာကိုကလက်မှတ်ထိုးရမှာအေးမကိုပါစမဲလို့တော့မဟုတ်ဘူးဒါပေမဲ့ဒီဘက်ခေအခြေအနေရပေါ့နော်အဲ့လိုမျိုးကိုကြိုက်မယ်ဆိုလို့ရှိရင်အဲ့လိုမျိုးလက်မှတ်လက်ထိုးပေးရမယ်အဲ့လိုမျိုးပေါ့ပိုင်ဆိုင်မှုတွေအကုန်လုံးလွှဲပေးမှာကိုကြီးစားထားရမှာဟိုအခုခေကကြတော့လေအခုပဲတွေ့အခုပဲကြိုက်တယ်ဆိုတော့ယောက်ျားတစ်ယောက်ကလည်းမိန်းမတစ်ယောက်ကိုမကြိုက်ပဲနဲ့လည်းလူလို့ရတယ်အသက်90ဘွားကြီးလည်းသူယူလို့ရတယ်သူတို့ကြိုက်စရာမလိုဘူးလေဆက်ကိစ္စအဲ့တော့ဘယ်မျိုးသမီးကိုပဲဖြစ်ဖြစ်သူတို့ပါအေးလိုက်လို့ရတယ်သူတို့ဆက်ကိစ္စအပဲအတွက်ပဲဖြစ်ရှင်းတာလေအဲ့တွင်အဲ့ဒီနေရာမှာကိုကဒစားခံဖြစ်သွားမယ်အဲကိုတကယ်ချစ်တာမဟုတ်ဘဲနဲ့အဲ့လိုမျိုးတွေပေါ့နော်ဟိုဘယ်လိုပြောမလဲညာသားပြည့်ရီးစားတွေကတော့ကိုရဲ့အာဘယ်လိုပြောမလဲညာသားပြည့် AC တွေလူတိုင်းမှာရှိရဲ့ဒါပေမဲ့အပြည့်မရောက်တာပဲရှိကိုကရီးစားမထားသေးဘူးကိုခဏရီးစားထားရင်လည်းတတိုင်းမိလုံးပြောမှာပြောမှာအဲ့တော့ကိုပြောရတဲ့ခံနိုင်တော့
လာချိုက်လည်းမှလည်းထိုးပေးရမယ်။ပိုင်ဆိုင်မှုတွေလည်းကုန်ဆွဲပေးရမယ်။ HD ရတော့မသိဘူးလေ။ကိုကထွက်ဖို့တော့မရှိဘူး။ဒါပေမဲ့အဲ့လိုမျိုးပေါ့နော်။ကိုဥပမာဆိုလို့ရှိရင်ရိုက်ကြတာတော်တော်များများရိုက်ကြတာ။အခုကကံမကောင်းတဲ့လူတွေကတော့ပြည့်ရောက်သွားတာပေါ့နော်။ကံကောင်းတဲ့လူတွေကတော့မရောက်သေးဘူးပေါ့။များတော့ပြည့်သမီးစားတွေကရိုက်ကြတာတော့များတယ်လို့ကြားရတယ်။ကြားတော့ဘာပဲဖြစ်ဖြစ်ဟိုအပေါ်အကုန်လုံးကိုစိတ်ချမ်းသာစေချင်ပါတယ်။ဟိုတာဝန်ရှိရလူကတာဝန်ယူပေးဖို့ပဲပြောချင်တာပေါ့နော်။ဖြစ်တာလည်းဖြစ်ပြီးွားပြီဆိုတော့လေ။အဲ့တော့ဘာပဲဖြစ်ဟိုပြောမလဲမိန်းကလေးတွေကကြာနောက်ဘွားကြမှာပဲ။ဒီဘွားမှာဒီလိုမျိုးပေါ့နော်ဖြစ်သွားတဲ့ခါကျရင်နောက်ဘွားကြမှာပဲပြန်ဆူတောင်းလို့ရအောင်ဆိုတော့လေ။အဲ့အဲ့လိုမျိုးရောအဲ့စီတော့အထွက်မခံပါဘူး။ကိုနှစ်ကိုယ်ရဲ့ကြိုက်တဲ့လူကတော့ကို့ကိုဟိုဘယ်လိုမလဲရိုးမြင့်ကြပေါင်းချင်လို့ပဲသူ့ရဲ့ပိုင်ဆိုင်မှုတွေအကုန်လွှဲမှာလေ။အဲ့တော့ဘယ်လိုပြောမလဲ AC စောင်းအောင်ဆိုအရိုက်ခံမှာမဟုတ်ဘူးစောင်းဆိုအရိုက်မခံဘူးကိုမသိတာလို့ပါလို့အခုကလည်းကင်မရာတွေကလက်သေးခုံလောက်လို့ပဲပြောတာအဲ့လိုမျိုးကြတော့စောင်းအောင်မပြောတတ်ဘူးသူ့စိတ်ဆိုးမှာပေါ့သူ့အဲ့လိုမျိုး AC ထွက်လို့ကတော့သူတို့နဲ့ပတ်သက်မှာမဟုတ်တော့ဘူးကိုကကြာအရှက်နဲ့လူလောက်တာအကိုတွေကလည်းလေအဲ့လိုမျိုးထွက်လို့ကတော့သူတို့ကိုသက်သက်သေးမယ်ပြောစောင်းအောင်ဟိုပြောမယ်အရှက်ကြောက်ကြီးရဲ့လူဆိုတော့ကိုလည်းအဲ့လိုမျိုးတော့လေဟိုဘယ်လိုHD ဒီဘိုက်ထွက်မယ်ဆိုကိုကိုတက်သေးခြင်းနဲ့စိတ်ပေါက်မှာပေါ့နော်အဲ့လိုမျိုးတော့စောင်းတော့အရှက်နဲ့လူလောက်တာဖြစ်သွားတာသူများကြီးတော့တနာပါပဲဘယ်လိုပြောရမလဲမသိပါဘူးတချို့ကလည်းဒီလိုပဲဟိုဘယ်လိုပြောမလဲအာတချို့ကလည်း popular ဖြစ်လို့ချစ်လို့လောက်တာလည်းရှိရဲလူအမျိုးမျိုးပေါ့နော်စောင်းကတော့ရိုးရိုးသက်သာပြောတာပါထိမလွဲကြနဲ့တချို့ကလည်း popular ဖြစ်ချင်လို့အာလောက်လိုက်တာလည်းရှိတယ်နောက်တစ်ခါကျတော့ဟိုဘယ်လိုပြောမလဲတချို့ကလည်းအခက်မသိလို့ဖြစ်သွားတာလည်းရှိတယ်ဟိုဘယ်ရောမဲတခါကြလို့ရှိလို့ရှိရင်လေဟိုဘယ်လိုကိုကြီးစားလည်းမဟုတ်ဘဲနဲ့လေဟိုဘယ်ရောမလဲအာအဲ့လိုမျိုးတွေမိန်းကလေးတော်တော်များများစောင်းတွေ့ဘူးတဲ့တခါကြရင်သူတို့ကြီးစားနဲ့လည်းမဟုတ်ဘူးအဲ့လိုမျိုးကြတော့လေဟိုသူတို့နစ်နာတာပေါ့နော်အဲ့လိုမျိုးတော့ရှိကြပေါ့ကိုကြီးစားနဲ့ကိုဆိုလို့ရှိရင်တော့အဲ့ဒီလူကတောင်းယူလိုက်ရင်တော့ပုံကောင်းတာပေါ့တချို့ကလည်းခဏစောင်းပြောသလိုပဲလေစောင်းကဟိုနမဲကြီးမင်းသမီးတွေကစာဒီကိုဘစ်မှာစောင်းလာပို့ကြကိုဘစ်တတရားဝေးမှာစောင်းလာပို့တာအဲ့ဘယ်သူမှမကြည့်ဘူးလေအားတော့စောင်းကြည့်ဘူးလေဟုတ်တယ်အဲ့ကြည့်ဘူးတဲ့စောင်းကလူအများကြားလည်းမရောက်ပါဘူးဒါပေမဲ့စောင်းတို့ကလာပို့တော့စောင်းကတွေ့သွားတာပေါ့နော်ဘယ်လိုပြောရမလဲမသိပါဘူးစောင်းကလည်းကြည့်ရဲသူမကြည့်ရဲဘူးပါပဲဟိုကဘယ်လိုပြောမလဲဘယ်လိုပြောရမလဲမသိတော့ပါဘူးဒါပေမဲ့သူတို့ကကြလည်းအပြိုလေးတော့မဟုတ်တော့ပါဘူးထွက်သွားတယ်လူကဆိုတော့အဲ့ဒီတော့မရှိပါဘူးသူတို့မှသူတို့ယောက်ျားရဲ့တော့ရှိဒါပေမဲ့ထွက်သွားတာတော့သူလက်ရှိပြောကြောင်းနဲ့တော့မဟုတ်ဘူးဘယ်လိုပြောရမလဲမသိတော့ဘူးစောင်းလည်းမပြောတတ်တော့ဘူးဟိုဘာအခုကိကလေဟိုပြောမယ်ရီစာဖြစ်လိုက်ရတဲ့ဟိုတယ်ရောက်နေကြတော့လေဟိုဘယ်လိုပြောမလဲကိုကခင်းနှောက်ပြန်ပြီးတော့ချက်ခဲ့ကုံယူလာတော့မရှိပါဘူးဒါပေမဲ့လေဟိုကိုကဟိုဟာအဲ့လိုမျိုးကြောက်တတ်တာအဲ့လိုမျိုးကြောက်တတ်တော့လေဟိုကိုအတွက်အနေနဲ့ရှိမယ်ဆိုရင်တော့ဟိုကိုကအဲ့နေရကိုကိုမသွားရတာတော့ရှိပါတယ်အဲ့ဒါပေမဲ့ဟိုဘယ်လိုတခါကြလို့ရှိရင်ခက်မသိပြီးတော့မိန်းကလေးတွေဖြစ်သွားတာလည်းရှိပါတယ်ကိုကျင်းလဲစပါတယ်အချစ်ကိုအရန်ကိုကိုယ်ဟွာတဲ့အချိန်နေဆိုလို့ရှိရင်တော့မိန်းကလေးတွေကမှားကြတယ်လေဟိုစောင်းတော့ကြတော့အုံနောက်နဲ့ပဲအရာရာစဉ်းစားရတယ်။နှလုံးသားနဲ့တိတ်ပြီးတော့မစဉ်းစားဘူးလေ။အုံနောက်နဲ့ပဲစဉ်းစားရတယ်။စောင်းကြီးစားတော့မထားဘူး။မမစောင်း is ဘယ်မှရှိ။မမစောင်း is ဟိုဘယ်လိုပြောမလဲ။ဟမ်? No HD။မမစောင်း is ဘယ်မှရှိ။မမစောင်း is No HD ။မမစောင်း is ဈေးစင်းက။မမစောင်း is ဟိုပါကွန်ပျူတာပြင်နေ။မမဆောင်အစ်လာတယ်လို့မလာတယ်လို့လည်းလှပါတယ်လို့အောမဟုတ်ပါဘူး။အားမငယ်ပါနဲ့လို့ကိုကြီးစားနဲ့ပဲဆိုတော့လေသူ့ပဲတောင်းယူခိုင်းလိုက်ပါလို့ပြောချင်ပါတယ်။ကိုကတော့လည်းမမဆောင်တို့ကြတော့လည်းအဲ့ဒီဘက်ကိုအရင်အပြေမှာတော့မမဆောင်တော့ hot shot ပဲဝတ်တာပေါ့နော်။ဒါပေမဲ့အဲ့လိုမျိုးကြီးစားရေးပိုင်းရှေ့မှာမထားဘူးတာလို့လူပြညာလောကမှာနာမည်ပြည့်မရှိတာလို့ကိုကြီးလိုက်မယ်ဆိုလို့ရှိရင်တော့ကိုကတော့မဖြစ်ချင်ဘူးပေါ့နော်။ကိုညီမလေးတွေဖြစ်သွားလို့ရှိလို့ရှိရင်လည်းဟိုအားမငယ်ဖို့နဲ့ဟိုအခက်မသိလို့ဖြစ်သွားရပြောတာပါဟိုတမင်ကလာမလို့လောက်တာမဟုတ်ပဲနဲ့အခက်မသိလို့ဖြစ်သွားတယ်ဆိုလို့ရှိရင်တော့ကိုအဲ့ကိုရဲ့လူပဲတောင်းဝန်ယူခိုင်းလိုက်ပါလို့ပြောချင်ပါတယ်မမဆောင်ကလည်းခုလိုမျိုးပြောပြခွင့်ရတယ်ကြာအများကြီးပဲကျေးဇူးတင်ပါတယ်ပြောမဆိုမဲ့ရှိခဲ့လို့ရှိရင်မမဆောင်ကိုခွင့်လွှတ်ပေးပါလို့ပြောချင်ပါတယ်တတ်တာ